ုံးမမင်္ဂလာပါခွန် Root for FMB Channel နဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒါဒီကနေ့ကျွန်တော်ထပ်ပြီးတော့မျှဝေပေးသွားခြင်းရဲ့အကြောင်းအရာလေးကတော့ဒါကျွန်တော်ရဲ့ဒီ FMB kitchen မှာလုပ်နေတဲ့ညီငယ်ညီမငယ်တွေရဲ့နောက်တစ်ခုကတော့ FMB service မှာလုပ်နေတဲ့ညီငယ်ညီမငယ်တွေအတွက်ပေါ့နော်ဒီကိုယ့်ရဲ့ဒီ five mother sources ဆိုတဲ့အကြောင်းများပတ်သက်ပြီးတော့ဒီ full knowledge လေးတွေကိုမျှဝေပေးသွားခြင်းပါတယ်ဒီ source 5မျိုးအကြောင်းကိုဒါတိထားတယ်ဆိုရင်တော့ပေါ့နော်အထူးသဖြင့်ဒီ FMB kitchen မှာလုပ်နေတဲ့ညီငယ်ညီမငယ်တွေကအနောက်တိုင်းဟင်းလျာတွေကိုအာချက်ပြုတ်မယ်ဆိုရင်ဒီ source 5မျိုးပေါ်မှာပဲအခြေခံပြီးတော့မှာချက်ပြုတ်ထားတယ်လေချက်ပြုတ်ထားတယ်ဆိုတာကိုသိရှိသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာအနေနဲ့ဒါကျွန်တော်ရဲ့ညီငယ်ညီမငယ်တွေအကျိုးရှိမယ်သင်ခန်းစာဖြစ်လိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အဲ့တော့ဒီ five mother sources ဆိုတဲ့အကြောင်းထဲမှာဒီ source 5မျိုးအကြောင်းကိုအထက်မှာအဓိကတော့သူ့ရဲ့ ingredient နေရာဘာတွေရှိမလဲသူ့ရဲ့အသုံးပြုဒီ source ကဘယ်လိုနေရာမှာအသုံးပြုလို့ရတယ်ပြီးတော့ဘယ်လိုဟင်းလျာတွေမှာချက်လို့ရတယ်ဆိုတော့full knowledge တွေကိုဒါသိရှိသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူဒီ five mother sources အကြောင်းလေးတွေကိုလိုက်ပြီးတော့လေ့လာကြည့်အောင်ပေါ့နော်အဲ့တော့ပထမဆုံးအနေနဲ့ပေါ့နော်ဒီ five mother sources ဆိုတာကဘယ်ကနေထုတ်တာလဲဆိုတာကိုအကြံပြင်ပြောပြရမယ်ဆိုရင်တော့ပေါ့နော်ဒါလွန်ခဲ့တဲ့ဒီ1833ခုနှစ်မှာဒီ chef Marin Anton Karami ဆိုတဲ့ဒီ chef ကပေါ့နော်ဒီသူကဘာကိုအရင်ထွင်ခဲ့လဲဆိုတော့ဒီ velouté ရဲ့ဒီ benchamel လို့ခေါ်တဲ့ဘင်ချမဲရဆိုတဲ့ sauce ရဲ့ alambandine နဲ့ဒီ espagnol ဆိုတဲ့ဒီ sauce လေးမျိုးကိုအဲ့ဒီပြင်သစ် chef ကသူကစပြီးတော့တီထွင်ခဲ့တယ်လို့ဒါတမိုင်းရတော့ပြောထားတယ်ပေါ့နော်အဲ့ဒီကနေမှကျွန်တော်တို့ဒီ20ရာစုရောက်တဲ့ခါမှာဒီ chef ဒီ August Escoffier ဆိုတဲ့ဒီပြင်သစ် chef ကပဲသူကထပ်ပြီးတော့မှအမွမ်းမှန်လိုက်တယ်ပေါ့နော်ဒါယူကထပ်ပြီးတော့မွမ်းမှန်လိုက်တဲ့အချိန်မှာအခုလက်မြောက်မြောက်ခင်မှာတုံးနေတဲ့ကျွန်တော်တို့ဒီ five mother sauces လို့ခေါ်တဲ့ဒီအနောက်တိုင်းစားတာမှမပါမဖြစ်အသုံးပြုနေတဲ့ source 5မျိုးကိုဖြစ်လာတယ်ပေါ့နော်အဲ့တော့ဒီ source 5မျိုးလေးတွေကဘာဖြစ်မှာလဲဆိုတာကိုကျွန်တော်တို့နဲ့အတူတူကျွန်တော်နဲ့အတူတူဆက်ပြီးတော့လေ့လာကြည့်အောင်ပထမဆုံးအနေနဲ့ပေါ့နော်ဒီ source ကတော့ဘာ source လဲဆိုတော့ဒါ benchamel လို့ခေါ်တဲ့ဒီ source အမျိုးသားလေးပဲဖြစ်ပါတယ်ဒီ benchamel source မှာကဘာတွေပါတာလဲဆိုတော့ဒီ butter ထောပတ်တို့ကလို့ပါမယ် flour လို့ခေါ်တဲ့ဂျုံပါမယ်ပြီးတော့ mix လို့ခေါ်တဲ့ no ဟာပါမယ်ပြီးတော့စားတော့เนาะ sauce လာပါမယ် nutmeg လို့ခေါ်တဲ့ဒီဘယ်လိုခေါ်မလဲမြန်မာလိုပြောမယ်เนาะဒီဇာတိဖူတီးပေါ့เนาะဟင်းကအမွေးကြိုင်တွေမှာသုံးလေးရှိတဲ့အတီးတန် sorry အဲ့ဒီဟင်းကအမွေးကြိုင်တွေမှာသုံးလေးရှိတဲ့အတီးနံအမျိုးအစားပဲအဲ့ဒီ nutmeg ဆိုတဲ့ဒီဟာလေးပေါ့เนาะအဲ့ဒါလေးတွေကိုပါဝင်ပြီးတော့မှချက်ထားတဲ့ sauce ကိုဒါ benchamel sauce လို့ခေါ်တယ်ပေါ့เนาะသူကဘယ်လိုနေရာမှာသုံးတာလဲဆိုတော့ဥပမာဒီပါပေါ့နော် cheese sauce တွေအတွက် base အတွက်ခံပြီးတော့သုံးထားတယ်ဥမာ morning sauce လို့ခါမျိုးတွေပေါ့နော်ဒါဆိုရင်ဒီ benchamel sauce နဲ့အကနေဥမာအမြင်များပြီးတော့မှလုပ်ထားတဲ့ sauce မျိုးစားဖြစ်တယ်သူ့ကိုဘယ်လိုနေရာတွေမှာဒီ benchamel sauce ကဘယ်လိုနေဟင်းလျာတွေမှာသူကသုံးလို့ရတဲ့ရလဲဆိုတော့ဥပမာ lasagna တွေလို့လုပ်တဲ့နေရာတွေမှာသုံးလို့ရတယ် gratin လို့လုပ်တဲ့ဟင်းလျာတွေမှာသုံးလို့ရတယ်နောက်တစ်ခုကတော့ creamy soup ပေါ့နော်ဒီဟင်းရည်ပေါ့နော်အပြစ်တွေပါလောက်တဲ့ခါမှာဆိုရင်ဒီ benchamel sauce ကိုလည်းဒါတုံးလို့ရပါတယ်ပေါ့နော်ဥပမာအားဖြင့်ဒီတဲမှာကျွန်တော်ဘယ်လိုဟင်းလျာကိုဥပမာပေးလို့ရလဲဆိုရင်ဒီမှာ mac and cheese လို့ခေါ်တယ်ပေါ့နော် mac and cheese ဆိုတာဒီ macaroni နဲ့ဒီ cheese နဲ့လုပ်ထားတဲ့ဒီဟင်းလျာပေါ့နော်ဒီပုံသုံးပုံတည်းအားအောက်ဆုံးပုံဆိုရင်ဒါ mac and cheese ဆိုရင်ဒါ benchamel sauce နဲ့ချက်လို့ရတဲ့ဟင်းလျာအမျိုးပဲဖြစ်ပါတယ်ပေါ့နော်ဥပမာအပေါ်ဆုံးမှာတွေ့နေရပုံကတော့ဒါ benchamel sauce ရဲ့ပုံစံဖြစ်ပြီးတော့မှဒုတိယပုံကတော့ဒါလာဆာညာလို့လို့เนาะအဲ့လိုနေရာတွေမှာချက်သုံးလို့ရတယ်ဆိုတဲ့အကြောင်းလေးမျိုးကျွန်တော်မြင်တာအောင်ပုံလေးနဲ့ပြထားတာပဲဖြစ်ပါတယ်ဒါတော့ benchamel sauce လေးပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒါ velouté ပေါ့နော် velouté sauce ကတော့ဘယ်လိုဘာတွေပါတာလဲဆိုတော့ဒီထောပတ်ပါမယ်ပြီးတော့ဂျုံပါမယ်နောက်တစ်ခုကတော့ white stock လို့ခေါ်တဲ့ဒီပါပေါ့နော်ဒီကြက်သားတို့ဒီ veal လို့เนาะ veal ဆိုတော့ဒီမပေါက်စားအကောင်လေးတွေပေါ့နော်အဲ့ဒါဒါမှမဟုတ်ဒီငါးတို့အရုံးရလာတဲ့ဒီပြုတ်ရည်ပေါ့နော်အဲ့ဒီရဲ့ stock တွေနဲ့စားတို့ပက်ပါတို့ပေါ်မှာရောပြီးတော့မှရိုက်ထားတဲ့ဒီ sauce တွေပေါ့နော်အဲ့ဒီ sauce နာမည်ကတော့ဒါ velouté sauce လို့ခေါ်တယ်သူကလည်းအယောင်က benchamel လိုပဲနည်းနည်းလေးခက်ဆင်ဆင်လေးပဲနော်သူအယောင်ကတော့နည်းနည်းဖြူပတ်ဖြူအယောင်လေးတစ်ပဲကိုသွားတဲ့ပုံစံလေးပေါ့နော်အဲ့တော့သူကဘယ်လိုနေရာမှာသုံးတာလဲဆိုတော့ခုနပြောတဲ့ဒီ alamande လို့ဒါ supreme ပေါ့နော်အဲ့လို sauce နေရာမှာကတော့ဒီvalody sauce ကိုအခြေခံပြီးတော့မှာလုတ်ထားတဲ့ကဲနာမည်ကြီးတဲ့ sauce အမျိုးသားတွေဖြစ်တယ်သူ့ကိုဘယ်လိုနေရာတွေမှာချက်တဲ့နေရာမှာသုံးတာလဲဆိုတော့ဥမာ pottery တို့လို့ပေါ့နော် pottery ဆိုတာကြက်ပဲပေါ့ငါအစားရှိတဲ့လိုပုံစံအသားငါးတွေချက်တဲ့နေရာမှာသုံးတယ်seafood ပင်လယ်စာတွေမှာရောနောက်တစ်ခုကတော့ဒီ
ဒီအသီးနှံပေါ့နော်ဟင်းလျာတွေမှာချက်တဲ့အခါမှာဆိုလဲဒီ velody sauce နဲ့ခြေခံပြီးတော့ချက်လို့ရတယ်ပေါ့နော်ဥပမာအဖြစ်ဒါကျွန်တော်ဒီပုံထဲမှာပြထားတဲ့ဟင်းတွေဆိုရင်အာဘာလဲဆိုတော့ဒါ chicken francaise လို့ခေါ်ရလားမသိနော်အဲ့ဒါ chicken francaise လို့ပေါ့နော်အဲ့လိုပုံစံမျိုးချက်သားတွေမှာချက်တယ်ဆိုရင်သုံးထားတဲ့ sauce ကဒီ velody sauce ကိုသုံးပြီးတော့မှဒါချက်ထားတာပဲဖြစ်ပါတယ်ဒါတော့သူရဲ့ velody sauce မှာပါတဲ့ ingredient တွေနဲ့သူရဲ့အသုံးဝင်ပုံလေးတွေပဲဖြစ်ပါတယ်နောက်တစ်ခုကတော့ဒါ Espanol sauce ပေါ့နော် Espanol sauce ကဘာတွေပါမလဲဆိုတော့အဲ့ဒီမှာ butter တို့လို့ပါမယ် flour ပါမယ်သူကျတော့ stock ကဒီ brown stock ကိုသုံးရအောင်နော် brown stock ဆိုတာကဒီအမဲသားတို့နော်ဒီအမဲသားတို့ veal လို့ပေါ့နော် sorry beef လို့ beef လို့တို့ပုံစံကနေထုတ်တယ်ဒီအပြုတ်ကြီးကနေတော့သုံးတယ်ပြီးကြတော့သူက tomato paste ပါတယ်နော်သူကခန်းကြီးဒီအနစ်ပါတယ်ပြီးကြတော့မှဒီ carrot တို့ onion တို့ celery တို့ပါလို့လုတ်ထားတဲ့အဲ့ဒီ stock ထဲမှာရောပြီးတော့မှဖြစ်ထည့်ထားတဲ့ဒီအသီးနှံလို့ဟာပြုတ်ရည်တွေပါမယ်ပြီးတော့စားတို့ငရုကောင်းတို့ပါလို့ရောပြီးတော့မှရိုက်ထားတဲ့ sauce ဒီ espanol sauce တွေဖြစ်ပါတယ်သူကလို့ဘယ်လိုနေရာတွေမှာဘယ်လိုနေရာတွေမှာကျွန်တော်သူကချက်ပြုတ်တဲ့နေရာမှာသုံးတာလဲဆိုတော့ဥမာအမဲသားတို့နော်ဟောတိုးသားတို့နောက်တစ်ခုက game တွေပေါ့ game this game ဆိုတာကခုနကျွန်တော်တို့ပြောတဲ့မှာဟိုတမင်တို့အခုဘာမှလို့ပြောမယ်ဆိုတမင်တို့တရေတို့ဘာလို့အဲ့လိုပုံစံပြောလာတဲ့ game meat တွေကနေချက်တယ်ဆိုရင်လည်းဒီလိုအသားတွေကိုသုံးပြီးတော့မှဒီ espanol ကိုအဲ့လိုနေရာမှာချက်တဲ့နေရာမှာလည်းအသုံးတော်တော်များများသုံးလေးရှိတယ်ဗောနော်အဲ့တော့သူ့ရဲ့ sauce မှာဥမာ demi glaze လို့ဘာလဲပြော border lace sauce လို့ဟလားအဲ့လိုပုံစံ sauce တွေမှာဆိုလေဒီ espanol sauce ကိုကနေအသုံးပြုပြီးတော့မှ sauce အဲ့ဒီ sauce ကိုဖန်တီးလို့ရတယ်ဗောနော်ဒီထဲမှာပုံထဲမှာကျွန်တော်ပြထားတဲ့အောက်ဆုံးကပုံလေးဆိုရင်ဒါ beef bagu gon တို့လာမနေအတန်ထွက်ကတော့ကျွန်တော်လည်းဒီပြင်သစ်စကလုံးတွေကအတန်ထွက်ကတိတ်မမှန်မလဲဆိုရတယ်သူက beef bagu gon တို့ထားမှာမသိနော် bagu gon အဲ့ရဲဒါဟင်းလျာတွေပါကြီးချက်တယ်ဆိုရင်ဒီ espanol sauce ကနေ base လုပ်ပြီးတော့မှဒါချက်တဲ့ဟင်းလျာတွေပဲဖြစ်ပါတယ်ဗောနော်နောက်တစ်ခု sauce နာမည်ကတော့ဒါtomato sauce ပေါ့နော်သူ့ရဲ့နာမည်အရင်ကတော့ tomax လို့ခေါ်တယ်နော် sauce tomax လို့ခေါ်တယ်ဒါအင်္ဂလိပ်လိုတော့ဒါ tomato sauce ပေါ့နော် tomato sauce ထဲမှာဆိုရင်ပါပါလဲဆိုတော့ဒီမှာ olive oil တို့ပါတယ် onion ပါတယ် garlic ပါတယ်tomato ပါတယ် sauce တို့ pepper တို့ပါမယ်တော့သူကတော့ herb sauce ဟင်းကအမွေးကြိုင်ပေါ့နော်ဥမာ basil တို့ဟာဒီ oregano တို့လိုပုံစံလေးတွေပါတယ်ပေါ့နော်ဒီဟင်းကအမွေးကြိုင်မှာ basil ဆိုတော့မြန်မာလိုပြောရမယ်ဆိုရင်မပင်စင်းရွက်တို့ oregano ကတော့ကျွန်တော်မြန်မာလိုလဲဘာသာတော့မပြန်တတ်လို့ oregano အရွက်လိုပဲပြောလို့ရတယ်ဗောနော်အဲ့တော့ဒီထဲမှာingredient တွေကတော့ olive oil ပါတယ်ဟုတ်လား olive oil ဆိုတော့တန်လွင်စီတို့အဲ့ဒါကျက်သွန်နီတို့ကျက်သွန်ဖြူ tomato ဒီခန်းကျင်ဒီအနှစ်တွေပိုင်းနဲ့ပါပြီးတော့မှသူကရိုက်ထားတဲ့ sauce ပေါ့နော်အဲ့ဒီ sauce ကတော့ဒါ tomato sauce လို့လည်းခေါ်တယ် sauce tomato လို့လည်းခေါ်တယ်ဗောနော်သူကလည်းခုနဘယ်လိုဘယ်လို sauce တွေမှာအသုံးတဲ့နေရာမှာအသုံးလို့ရလဲဆိုတော့ဒီမှာmarinara sauce လို့ခါရီးပြီးတော့ bolognese လို့ sauce တွေမှာတုံးလို့ရတယ်ဗောနော်ဒါ bolognese ဆိုတာကဒီကျွန်တော်တို့ဒါ beef bolognese လို့ဗောနော်အဲ့လိုပုံစံချက်ထားတဲ့ဒါ italy pasta တွေမှာဆိုရင်နာမည်ကြီးတဲ့ sauce တွေမျိုးဗောနော်အဲ့လိုနေရာမျိုးတွေဆိုရင်ဒီ tomato ကိုအခြေခံပြီးတော့မှာလုပ်ထားတဲ့ sauce တွေဖြစ်တယ်။အော်သူ့လည်းဗမာတွေမှာတောက်ပြီးတော့တုံးလို့ရလဲဆိုတော့ဥပမာpasta ရလို့ဟင်းတွေတွဲတွေပါတယ်မှာ pizza တို့လိုနေရာမှာဆိုလဲသူ pizza တွေမှာဆိုရင် tomato sauce တွေပါကြီးအခံပြီးတော့မှလုတ်တဲ့ခါမှဆိုလေဒီလို sauce ကိုသုံးလို့ရတယ်ပြီးတော့ကျွန်တော်တို့ဒီဟင်းချက်တဲ့ခါမှ stew လုတ်တဲ့ခါမှဆိုရင်လေဒီ tomato sauce ကိုသုံးလို့ရတယ်ပေါ့နော်ဥပမာဒီမှာဒီထဲမှာဆိုရင်ပုံလေးတွေပြထားတယ်တဲ့နော်အဲ့ဒီမှာဆိုရင်ဒီဥပမာ spaghetti bolognese လို့ဆိုရင်ဒီထဲမှာ sauce တကဒီခုနပြောတဲ့ဒီ beef bolognese ကနေအခြေခံပြီးတော့မှလုတ်ထားတယ်ဒီ tomato sauce နဲ့အခြေခံပြီးလုတ်ထားတဲ့ဟင်းမျိုးစားဆိုရင်ဒါ tomato sauce ကိုသုံးပြီးတော့ချက်ထားတဲ့ဟင်းလျာလေးပဲဖြစ်ပါတယ်အဲ့တော့ tomato sauce ရဲ့အကြောင်းလေးပဲဖြစ်ပါတယ်။နောက်ဆုံး sauce တစ်ခုအနေနဲ့ကတော့ဒါ hollandaise sauce လို့ခေါ်တာပေါ့နော်။ဒီ hollandaise sauce ကဘာတွေပါလဲဆိုတော့ဒါ egg yolk လို့ခေါ်တဲ့ဒါကျုပ်ရဲ့ဟိုပါပေါ့နော်။ဒီအနစ်တွေပါမယ်ပြီးရင်butter တို့လိုပါမယ်ပြီးရင် lemon juice ပေါ့နော်။ဒီလိုတမယာရည်လို့လိုပါမယ်။နောက်တစ်ခုကတော့ဒီစားတို့ပြီးတော့ဒီထဲမှာဆိုရင်ဘယ်ကောမလဲ။အမပါကာယင်းပက်ပါလို့ခေါ်တဲ့ဒီမြုပ်ဒီအနီအောင်လေးတွေပေါ့နော်အဲ့လိုဟာလေးတွေကိုရောပြီးတော့မှရိုက်ထားတဲ့ sauce တွေဒါဒီ hollandaise sauce ကိုခေါ်တယ်သူကတော့ဘယ်လိုခေါ်မလဲဒီက
ကျွန်တော်တို့အထူးသဖြင့်ဘယ်လိုနေရာတွေမှာဆိုတော့မှာအမြင်သာဆုံးကြည့်ရမယ်ဆိုရင်မှာ8 banded ဆိုလို့ရင်းဟင်းနေပါဆိုရင်ဒီ source ကိုတုံးလို့ရတယ်အာနောက်တစ်ခုကတော့ကျွန်တော်တို့ငားလို့ပါလို့ချက်တဲ့ခါတွေမှာဆိုရင်လည်းဒီ vegetable တို့ပါလို့လုပ်တဲ့ခါမှာဆိုရင်လည်းဒီ source ကိုဒါတုံးလို့ရတယ်ပေါ့နော်ဒါကတော့ online din source ရဲ့အာပါဝင်ပစ္စည်းလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ခုကျွန်တော်ပြောပြပေးသွားတဲ့အကြောင်းကတော့ဒါ five mother sources ဆိုတဲ့ဒီအကြောင်းအရာလေးပဲဖြစ်ပါတယ်ဒီ source ကိုဒါကျွန်တော်ငိမ့်မိုင်းငယ်လေးသိရှိသွားမယ်ဆိုရင်ကိုယ့်ရဲ့ဒီဘောကောမလဲအာလုပ်ငန်းခွင်မှာဗောနော်ဒီအဘယ်ဟင်းရတော့ဘယ် source နဲ့ချက်ထားတယ်အာဘယ်ဟင်းရတော့ဒီ source နဲ့ချက်ထားတယ်လဲဆိုတာကိုဒါသိရှိသွားပြီးတော့မှကိုယ့်ရဲ့ဒီ knowledge တွေဗောနော်အရာဒီရရှိသွားစေမယ်အာရရှိသွားစေလိမ့်မယ်ဗောနော်အဲ့တော့ဒီဗီဒီယိုသင်ခန်းစာကိုဒါပြီးဆုံးအောင်ကြည့်ရှုတဲ့အတွက်လည်းအာကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဘာလို့ဆိုတော့ဒီကျွန်တော်ငိမ့်မိုင်းငယ်လေးအကျိုးရှိစေလိမ့်မယ်လို့လည်းကျွန်တော်ယုံကြည်လို့အာကျွန်တော်ဒီလိုပုံစံသင်ခန်းစာကိုပေါ့နော်ဒါအချိန်ကုန်ခံပြီးတော့မှတေချာလေးတွေရှင်းပြပေးတာပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒီကနေ့အားကိုပေးသွားတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဲ့တော့ကျွန်တော်ရဲ့ channel လေးတွေ subscribe and like လေးတွေမလုပ်ရသေးဘူးဆိုရင်လည်းအားလုပ်ဖို့ကျွန်တော်မြစ်တမ်းရက်ခံပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်နော်